မင်္ဂလာပါယနာပါဒီနေ့မှာတော့မြန်မာဝိဆုံလေးနဲ့ဘယ်လို post လောက်ရမလဲဆိုတာကို blog လေးလို့ထားပါတယ်အဝိစားတွေကိုတသက်ရည်ရည်ပြင်ဆင်စပင်းလေးတွေကိုတဝက်စီရှည်ချလက်တစ်ဖက်ကအရင်ကျိုးကိုင်းချန်တဲ့လက်တစ်ဖက်ကထမိန်စလေးကိုနည်းနည်းလေးထိကင်မရာကိုထည့်ကြည့်စပင်းတစ်ဖက်ကိုနောက်ကိုပို့တသက်ရည်ရည်လုံးမယ်တွေ့ရတန်းတစ်ခုခုကိုလူရွာလေးလမ်းကိုင်းကိုတစားလေးမတက်ရမယ်ခေါင်းမထားမယ်အိလေးကိုလက်တစ်ဖက်ကကိုင်းနေသားအောင်နာကိုချကျန်လက်တစ်ဖက်ကစပင်စာလေးတွေကိုထိနေဒီလိုမျိုးပေါင်းပုံလက်နှစ်ဖက်ကိုလှလှပပလေးတင်ပြီးတော့လည်းရဲနိုင်ပါသေးတယ်ကြည့်ရှုအားပေးမှုအတွက်ကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ဗီဒီယိုများမှာပြန်လည်ဆုံတွေ့ပါမယ် Subscribe for more See you all